မြန်မာစစ်ကောင်စီဟာအာဏာချုပ်ကင်နိုင်ဖို့အတွက်အကြမ်းဖက်ရက်စက်မှုတွေကိုဆက်လက်ကျူးလွန်နေကြောင်းအမေရိကန်နိုင်ငံသားရေးဝန်ကြီးအန်တိုနီဘလင်ကင်ကပြောကြားလိုက်ပါတယ်။မြန်မာစစ်ကောင်စီရဲ့အကြမ်းဖက်မှုတွေကြောင်းလူပေါင်း 4,000 ကျော်သေဆုံးခဲ့ရပြီးလူ 2,000 ခွဲကျော်ဖမ်းဆီးထိန်းသိမ်းခံနေရတယ်လို့အမေရိကန်အစိုးရကနှစ်စဉ်ထုတ်ပြန်တဲ့လူ့အခွင့်အရေးအစီရင်ခံစာမှာအခုလိုဖော်ပြထားတာဖြစ်ပါတယ်။2023ခုနှစ်အတွင်းစစ်တပ်နဲ့အတိုက်ခံအင်အားစုတွေကြားပဋိပက္ခတွေကြောင်းမြန်မာနိုင်ငံရဲ့လူခွင့်ရေးအခြေအနေကယိုယွင်းပျက်စီးလာနေတယ်လို့လည်းအမေရိကန်နိုင်ငံသားရေးဝန်ကြီးကပြောကြားထားပါတယ်။မြန်မာစစ်ကောင်စီဟာအယက်သားပြည်သူတွေကိုတပ်ဖြတ်တာ၊ရိုက်နှက်နှိမ်ပန်းနှိပ်စက်တာ၊ဘာအကြောင်းပြချက်မှမရှိဘဲဖမ်းဆီးတာ၊လူတဲ့သူကိုဖမ်းမရရင်မိသားစုဝင်တွေကိုတစားခံဖမ်းတာ၊ဖမ်းဆီးပြီးနောက်ထောင်ထဲမှာတရားမျှတတဲ့တရားစီရင်ရေးမပေးတဲ့အပြင်ထောင်တွင်းနှိပ်စက်တာစတဲ့လူခွင့်ရေးချုပ်ဖောက်မှုတွေကိုအကြီးအကျယ်ကျူးလွန်နေတယ်လို့ဖော်ပြပါရှိပါတယ်။ဒါအပြင်ပဋိပက္ခစစ်ပွဲတွေအတွင်းမှာလည်းအယက်သားပြည်သူတွေအထိနာစေတဲ့လူခွင့်ရေးချိုးဖောက်မှုတွေကျွလွန်နေသလိုသတင်းတောက်တွေကိုဖမ်းဆီးတာလွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်ကိုကန့်သတ်တာအင်တာနက်နဲ့တယ်လီဖုန်းအသုံးပြုမှုကန့်သတ်တာအမျိုးသမီးနဲ့လူနည်းစုတွေအပေါ်အကြမ်းဖက်မှုကျွလွန်နေတာစတဲ့အချက်တွေကိုအစီရင်ခံစာမှာဖော်ပြထားပါတယ်စစ်မှန်ပဋိပက္ခတွေကြောင့်ထွက်ပြေးကြရတဲ့ဒုက္ခတွေတွေကိုအကူအညီမပေးတဲ့အပြင်စစ်ကောင်စီအနေနဲ့စစ်ဘက်အရက်ဖက်မခွဲပဲနိုင်ငံအနှံ့ဘုံကျဲတိုက်ခိုက်နေတာတွေကိုလည်းအချက်လက်တွေရက်စွဲတွေနဲ့တကွဖော်ပြထားပါတယ်။ဒါအပြင်စီရေးပဋိပက္ခတွေနဲ့ဆက်နွယ်ပြီးအရက်သားတွေကိုညှဉ်းပန်းနှိပ်စက်တာတွေနဲ့လူခွင့်ရေးချိုးဖောက်မှုတွေကိုတိုင်းရင်းသားလက်နက်ကင်အဖွဲ့တချို့နဲ့ PDF ပြည်သူ့ကာကွယ်ရေးအဖွဲ့တွေကကျွလွန်ခဲ့တယ်လို့လည်းဖော်ပြထားပါတယ်။အစိုးရခံစားတဲ့မှာမြန်မာနိုင်ငံအတွင်းစစ်ကောင်စီနဲ့အတိုက်ခံအင်အားစုတွေကြားပဋိပက္ခတွေတိုးမြင့်လာတာနဲ့အတူမြန်မာနိုင်ငံအတွင်းလူခွင့်ရေးအခြေအနေတွေကလည်းဒီနှစ်အတွင်းဆိုးဝါးလာတယ်လို့ဆိုထားပါဗျ။နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်၊သမ္မတဦးဝင်းမြင့်တို့အပါအဝင် NLD အရသာအစိုးရခေါင်းဆောင်တွေ NLD ပါတီဝင်တွေဟာလည်းအခုအချိန်ထိဖမ်းဆီးခံထားရစေလို့ပြောထားပါဗျ။အာဏာသိမ်းထားတဲ့စစ်ကောင်စီကတော့ဒီလိုလူခွင့်ရေးချိုးဖောက်မှုတွေကိုသူတို့မကျူးလွန်ပါဘူးလို့ဒဇိုင်းမမတ်ညင်းဆုံနေပြီးစစ်ကောင်းဆောင်တွေနဲ့တာဝန်ရှိသူတွေဟာအခုတက်သည့်ပြစ်ဒဏ်ကနေကိလွန်ခွင့်ရနေတယ်လို့အမေရိကန်ဆိုရကပြောပါတယ်။ကချင်၊ချင်း၊ကရင်၊ရှမ်း၊ကယားပြည်နယ်၊မကွေးနယ်စကိုင်းတိုင်းတွေမှာစစ်ကောင်းစီနဲ့လက်နက်ကင်ပြီးပြန်လည်ခုခံနေတဲ့သူတွေကြားတိုက်ပွဲတွေပြင်းထန်နေပြီးစစ်ကောင်းစီရောတိုင်းဒါလက်နက်ကင်တွေနဲ့ PDF တပ်ဖွဲ့ဝင်တွေရောဟာအသက်မပြည့်သေးတဲ့ကလေးတွေကိုစစ်သားစုဆောင်းနေကြတယ်လို့လည်းဖော်ပြထားပါဗျ။အမေရိကန်ပြည်ထောင်စုဟာအခုလိုနှစ်စဉ်ထုတ်ပြန်တဲ့လူခွင့်ရေးစီရင်ခံစာကိုနိုင်ငံပေါင်း200နီးပါးနဲ့တခြားဒေသကလူခွင့်ရေးအခြေအနေတွေကိုစုဆောင်းပြီးသုတေသနပြုစုထားတာဖြစ်ပါတယ်။